ုတင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့ Cobra Gold စစ်ရေးလေ့ကျင့်မှုမှာမြန်မာနိုင်ငံမှအရာရှိ2ဦးလေးလာသူဖြစ်ပါဝင်တက်ရောက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အမေရိကန်နဲ့ထိုင်းနိုင်ငံတို့ပူးပေါင်းပြီးနှစ်စဉ်ကျင်းပလေးရှိတဲ့အာရှပစိဖိတ်ဒေသတွင်အကြီးကျယ်ဆုံးနဲ့တက်တန်းရှည်ကြဆုံးဖြစ်တဲ့ Cobra Gold စီရီလေ့ကျင့်မှုကိုထိုင်းနိုင်ငံမှာပြုလုပ်လျက်ရှိရာမြန်မာနိုင်ငံမှာစစ်ဘက်ရာရှိနှံဦးကလေးလာသူဖြစ်ပါဝင်တက်ရောက်ခဲ့တယ်လို့နိုင်ငံတကာသတင်းတွေမှာပါရှိပါတယ်32ကြိမ်မြောက်အာရှပစိဖိတ်ဒေသတွင်နိုင်ငံပေါင်းစုံပါဝင်တဲ့အဲ့ဒီစီရီလေ့ကျင့်မှုအခမ်းအနားကိုဖေဖော်ဝါရီလ17ရက်နေ့ကချင်းမိုင်မြို့မှာပြုလုပ်ခဲ့ပြီးနိုင်ငံပေါင်း25နိုင်ငံမှာစစ်ဘက်ဆိုင်ရာတာဝန်ရှိသူများတက်ရောက်ခဲ့ကြပါတယ်နှနိုင်ငံစီရေးလေ့ကျင့်မှုအဖြစ်နှစ်ပေါင်း30ကျော်ကစတင်ခဲ့ရာအခုအချိန်မှာတော့ဒေသတွင်အခြားနိုင်ငံများပါပါဝင်လာပြီးပုံမှန်ကျယ်ပြန့်လာခဲ့ပါတယ်အခုနှစ်လေ့ကျင့်မှုမှာဂျပန်တောင်ကိုရီးယားအင်ဒိုနီးရှားမလေးရှားနဲ့စင်ကာပူနိုင်ငံတို့ကပူးပေါင်းပါဝင်လေ့ကျင့်ခဲ့တာဖြစ်ပြီးမြန်မာနိုင်ငံမှာလေးလာသူအရာရှိ2ဦးပါဝင်ခဲ့ပါတယ်အဲ့ဒီလေ့ကျင့်မှုဟာဖေဖော်ဝါရီလ21ရက်နေ့မှာပြီးဆုံးမှာဖြစ်ပြီးတော့မြေပြင်ဝေဟင်နဲ့ရေပြင်ဗတ်ပေါင်းစုံလေ့ကျင့်မှုအပါအဝင်လူသားချင်းစာနာထောက်ထားမှုစီမံကိန်းနဲ့တဘာဝဘေးတုံ့ပြန်မှုများကိုလည်းထည့်သွင်းလေ့ကျင့်မှာဖြစ်ပါတယ်။ Cobra Gold စီရီလေ့ကျင့်မှုဟာအမေရိကန်နိုင်ငံ၊ထိုင်းနိုင်ငံနဲ့အခြားပါဝင်တဲ့နိုင်ငံများအကြားတပ်ဖွဲ့ချင်းချင်းပူးပေါင်းဆောင်ရွက်မှုတွေတိုးတက်ကောင်းမွန်အောင်နဲ့ဒေသဆိုင်ရာစိန်ခေါ်မှုတွေကိုဖြည့်ဆည်းဖို့အတွက်ရည်ရွယ်လေ့ကျင့်တာဖြစ်ကြောင်းသိရပါတယ်ရှင်။